ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သားရှိရခိုင်နှုန်းအထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC အနေနဲ့လာမယ့်2018ကြားပြတ်ရွေးကောက်ပွဲရလဒ်တွေကိုဆုံးဖြတ်တဲ့နေရာမှာဗလိုက်မှုမရှိပဲဒိုင်းပီပီတသက်ဆုံးဖြတ်ပေးဖို့USTV ပါတီကနေတောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့တန်လွင်လမ်းမှာပြုလုပ်ခဲ့တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USTV ရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။2018နဲ့2020ကိုတော့ရွေးကောက်ပွဲကော်မရှင်အနေနဲ့ပြည်သူမျက်နှာအခုပဲပြပြတတကြီးပြီးတော့မှပြည်သူတွေအမှန်တကယ်ရွေးချယ်မဲ့ပေးတဲ့ပါတီအစိုးရဖြစ်လာဖို့အတွက်ပြည်သူဆန္ဒနဲ့အညီဖြစ်နိုင်ဖို့အတွက်ကိုတိုင်းပြည်သားစွာမှန်မှန်ကန်ကန်ပြပြတတဆောင်ရွက်ပေးပါတယ်။လို့ကျင်တယ်အခုချိန်ပြီးတော့တိုင်းပြည်သားတန်ရန်နဲ့စောင့်ကြည့်နေရတယ်ပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲနဲ့2019ကြားပြတ်ရွေးကောက်ပွဲဒီမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ USTV တို့ငင်းပွားမှုတွေဖြစ်ပွားခဲ့ပြီး UEC ရဲ့အဆုံးဖြတ်တချို့ဟာတန်တရားဖြစ်ပွဲတွေရှိခဲ့တယ်လို့သူကဆိုပါတယ်အထူးသဖြင့်တိုက်ကြီးမဲဆန္ဒနယ်ကျိုင်းတုံမဲဆန္ဒနယ်နဲ့ရက်ဆောက်မဲဆန္ဒနယ်ဒီမှာ USTV ကိုယ်စားလှယ်လောင်းတွေနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေဟာဝီယော်ဒီဖြစ်ပွဲတွေရှိနေခဲ့တယ်လို့သတင်းစာရှင်းလင်းပွဲကသိရပါတယ်အရင်ရွေးကောက်ပွဲတွေမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေလာမယ့်2018ကြားပြတ်ရွေးကောက်ပွဲမှာပြန်ဖြစ်ပွားလာလို့ရှိရင်2020ရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေအတွက်အခက်အခဲရှိလာနိုင်ပြီးအတန်တွေလည်းထွက်လာနိုင်တယ်လို့ဒေါက်တာနန္ဒာလှမြင့်ကဆိုပါတယ်ဆိုတဲ့အခါကျတော့ဥပဒေကြီးကလည်းပြီးခဲ့တဲ့ကျွန်တော်တို့စုပြီးမှတော့2018နဲ့2020အထွေရွေးကောက်ပွဲကိုကြည့်ပါတို့ရဲ့ဘာကံပြတ်တာမှုတပတ်တည်းအကြောင်းမှုလက်တွေ့သက်တည်ပြောင်းနေဆိုကျွန်တော်တို့ကစောင့်ကြည့်ရမယ်နေတာဖြစ်သွားတယ်တကယ်မြတ်တာနဲ့မြတ်တာဆိုတော့2018ဂျာပြတ်ရွေးကောက်ပွဲပြီးရင်ကြည့်ရပါမယ်2018ဂျာပြတ်ရွေးကောက်ပွဲကိုနာမည်နိုဝင်ဘာ3ရက်မှာကျင်းပသွားမှာဖြစ်ပြီးလစ်လက်မဲဆန္ဒနယ်တွေဟာပြည်သူ့လွတ်တော်အတွက်၄နေရာအမျိုးသားလွတ်တော်အတွက်3နေရာတိုင်းဒေသကြီးနဲ့ပြည်နယ်လွတ်တော်တွေအတွက်8နေရာစုစုပေါင်း13နေရာဖြစ်ပါတယ်လက်ရှိအာဏာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလစ်လက်မဲဆန္ဒနယ်အားလုံးမှာဝင်ရောက်ရှင်ပြိုင်သွားမယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိတဲ့သူတွေကထုတ်ဖော်ပြောဆိုထားပါတယ်။ NLD အစိုးရတန်ကာလာအတွင်းမှာပဲ2019ခုနှစ်ဧပြီလ3ရက်နေ့မှာပထမအကြိမ်ဂျာပြတ်ရွေးကောက်ပွဲကျင်းပခဲ့ပြီးနိုင်ငံရေးပါတီ24ခုနဲ့သတိပုဂ္ဂလကိုယ်စားလှယ်စုစုပေါင်း95ယောက်ဝင်ရောက်ရှင်ပြန်ခဲ့ကြပါတယ်။ကျွန်တော်သတင်းတော့ဆိုသွားပါမယ်။မြစီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက် 6611 ကို SMIZ on လို့ပေးပို့ရယူလိုက်ပါ။